သွားကိုင်နေတဲ့ကြားကိုသွားဆရာဝင်နဲ့တိရိစ္ဆာန်ဆေးကုဆရာဝင်ဆက်သုံးအဖွဲ့ကသွားနှုတ်ပေးခဲ့ရဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ခုမှအမည်ရှိအလေးချိန်ကီလိုဂရမ်193ရှိတဲ့အသက်10နှစ်ရှိပြီဖြစ်တဲ့ကြားကြီးဟာ Nosley Safari ဥယျာဉ်မှာကြားကြီးဖြစ်ပါတယ်။ပြီးခဲ့တဲ့ဇန်နဝါရီ8ရက်ဗုဒ္ဓဘူးနေ့ကအဲ့ဒီကြားကြီးကိုတိရိစ္ဆာန်ဆေးကုဆရာဝန်73ဦးအဖွဲ့က၎င်းရဲ့ဝေဒနာကိုကုသနိုင်ရန်သွားကြောတုထဲခြင်း၊ကိုက်နေတဲ့သွားများကိုဖယ်ရှားနှုတ်ပေးခြင်းများကိုအောင်မြင်စွာလှုပ်ဆောင်နိုင်ခဲ့ပါတယ်။ခွဲစိတ်မှုမှာအချိန်၄နာရီခွဲကြာမြင့်ခဲ့ပြီးအားလုံးစူးစမ်းတာကြောင့်အောင်မြင်စွာပြီးမြောက်ခဲ့တာပါ။ပြောရေးဆိုခွင့်ရှိသူတဦးကကြားဆိုတာကြောင်ကြီးမျိုးပါပဲ။တလိဆန်တွေမှာလူတွေနဲ့မကွာခြားတဲ့သွားဝေဒနာတွေရှိတတ်ပါတယ်။သွားကျန်းမာရေးစစ်ဆေးခြင်းနဲ့ကုသမှုတွေကိုလည်းလူတွေလိုပဲအစဉ်အမြဲလုပ်ပေးဖို့လိုအပ်ပါတယ်လို့သတင်းဌာနကဆိုပါတယ်။ကုသရေးအဖွဲ့မှဓာတ်မှန်နဲ့ဆိုင်တဲ့ဆရာဝန်များတလိဆန်သွားအထုကူများမေဆေးဆရာဝန်များစတဲ့ဆေးပညာရှင်များစွာပါဝင်ကုသပေးခဲ့ရကြောင်းလည်းထပ်လောင်းပြောကြားသွားပါတယ်။So basically what we're doing is Safari ဥယျာဉ်တို့ပြီးခဲ့တဲ့နေကမှရောက်ရှိလာတဲ့ကြားမှဖြစ်ပါတယ်။သူဟာ Siberian ကြားမျိုးဖြစ်ပြီးတရုတ်နိုင်ငံနဲ့ရုရှားနိုင်ငံစေချေဖုံးဒေသများမှသာ၎င်းကြားမျိုးများကိုတွေ့ရှိနိုင်တာပါ။ကမ္ဘာပေါ်မှာအကောင်အထည်900သာရှိပြီးပြောင်းွယ်လူနီးပါးဖြစ်နေတဲ့ရှားပါးကြားမျိုးစိတ်တစ်မျိုးလည်းဖြစ်ပါတယ်။ယခုအခါကြားမျိုးစိတ်များဟာရှားပါပြီးပြောက်ွယ်ဖို့နီးလာတာကြောင့်တိရစ္ဆာန်စောင့်ရှောက်ရေးလုပ်ငန်းလှုပ်ဆောင်သူများကကြားတို့ရဲ့ကျန်းမာရေးနဲ့မျိုးပွားနိုင်မှုအတွက်ကမ္ဘာတဝန်းမှာအလေးထားဆောင်ရွက်နေကြတာလည်းဖြစ်ပါတယ် Daily Star သတင်းဌာနကသတင်းကိုမောက်အိမ်သူကစီလီယောအဘာသာပြန်ဆိုပြီးကျမရွှေဝင်းကတင်ဆက်ပေးကြတာပါနိုင်ငံတကာသတင်းတွေကိုအချိန်နဲ့ညီစူးစမ်းတင်ဆက်ပေးနေပါတယ်။ဗဟုသုတရခြင်းရင် Live မြန်မာ YouTube Channel နဲ့ Facebook Page ကို Like and Subscribe ပြုလုပ်ပေးဖို့မမေ့ပါနဲ့နော်။ကြည့်ရှုအားပေးတဲ့အတွက်ကျေးဇူးထူးတင်ရှိပါတယ်။ကိုစိတ်နှပြကျမ်းမာချမ်းသာကြပါစေရှင်။